ကျွန်တော်တော့တမန်ကြီးရာတန်းသူမြညာကြီးကိုရက်ကဖြစ်ပါတယ်ခင်ဗျာအခုဆိုရင် covid ရောဂါကြောင့်ကူးစက်ပြတ်မွားမှုတွေကြောင့်ကျွန်တော်တို့အလုပ်ရုံတွေဆက်ရုံတွေရပ်နှားရတာရှိသလိုဖိတ်ထားရတာရှိတဲ့အတွက်လုပ်ငန်းနယ်ပယ်တွေတောင်းနေသွားပြီးအလုပ်သမားအများစုမှာအခက်အခဲတွေကြုံတွေ့နေရပါတယ်ဒီလိုအခက်အခဲတွေကြုံတွေ့နေရတဲ့နေရာမှာအမျိုးသမီးတွေနဲ့ဘာတွေပို့ပြီးတော့မှအခက်အခဲနေရလဲဆိုတာကိုကျွန်တော်တို့ဆွေးနွေးတင်ပြမှာအောင်ဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါရှင့်ဟုတ်ကဲ့ဟာပထမဆုံးအနေနဲ့အမားတို့ရဲ့နာမည်လေးနဲ့မိတ်ဆက်ပေးစီချင်ပါတယ်ပေါ့ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျမနာမည်ကတော့ဖြိုးစန္ဒာဆိုပါကျမမြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားတမကများအဖွဲ့ချုပ်ပါကျမလက်ထောက်အထွေထွေမှုဖြစ်ပါတယ်အစိုးရအလုပ်ရှင်အလုပ်သမားသုံးဝက်ဆိုင်ဒီတွေ့ဆုံဆွေးနွေးမှု forum ဆိုတာရှိပါတယ်အမျိုးသားအစည်းအဝေးမှာကျမအလုပ်သမားကုသလတဲ့ဦးဖြစ်ပါတယ်ရှင်ကျမနာမည်ကတော့ပြိုးလက်ဟန်လို့ခေါ်ပါတယ်ကျမတို့လက်ရှိမှာ Rainfall Gender Study Organization မှာကျမအလုပ်လုပ်ပါတယ်ကျမတို့တငယ်ချင်းတွေနဲ့အတူတူလက်တွဲပြီးလုပ်ပါတယ်အဓိကတော့ကျမတို့တွေကဒီ feminism နဲ့ပတ်သက်ပြီးတော့မှလေ့လာမှုတွေအဓိကကျမတို့ပြုလုပ်ပါတယ်လက်ရှိမှာကျမတို့စိတ်ဝင်စားတဲ့နယ်ပယ်ကဒီအလုပ်သမားအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့မှကျမတို့အများကြီးစိတ်ဝင်စားပါတယ်ဘာကြောင့်လဲဆိုတော့စက်ရုံတွေမှာအလုပ်လုပ်နေတဲ့အလုပ်သားတွေအနေကအမျိုးသမီးဥယေက90ရာခိုင်နှုန်းလောက်ရှိတဲ့အတွက်ကြောင့်မို့ဒီအလုပ်သမားအရေးကအမျိုးသမီးရေးလို့ပဲကျမတို့ကခံယူပြီးတော့အလုပ်လုပ်ပါတယ်ရှင်ဟုတ်ကဲ့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီမဖြိုးစန္ဒာဆိုကိုကျွန်တော်နေလုံးပေးကုန်လေးပေးချင်ပါတယ်အဲ့ဒါတော့ဒီလက်ရှိ COVID-19 လို့ပြောတဲ့ COVID-19 ပေါ့နော်ယောဂကူးစက်ပြန့်ပွားမှုကြောင့်အခုဆိုရင်ကျွန်တော်တို့အလုပ်သမားတွေအလုပ်သမားလူမှုကြီးကြပ်ရေးနေပြည်သူ့အင်အားဝင်ကြီးဌာနကစစ်ဆေးပြီးတော့မှဆက်ယုံနေအလုပ်ယုံနေနဲ့လုပ်ငန်းခွင်တွေမှာဖွင့်ရမယ်လို့ဆိုတာရှိသလိုသူ့ဆက်ယုံနေကိုလည်းအလုပ်ယုံနေကိုလည်းနားထားရည်လည်းရှိပါတယ်ပေါ့နော်အဲ့လိုပိတ်ထားလိုက်ရတာရှိတဲ့လုပ်ငန်းတွေလုပ်ငန်းလေပတ်မှုဆန့်ကျင်သွားတဲ့အတွက်ပေါ့နော်အလုပ်သမားအများစုကဘလို့အခက်အခဲတွေကြုံတွေ့နေရလဲဆိုတာပထမဆုံးအနေနဲ့ကျွန်တော်ဖြည့်ဆည်းစေချင်ပါတယ်ပြီးတော့မြန်မာနိုင်ငံသားမကဘူးပေါ့နော်အခြားအိမ်နီးချင်းနိုင်ငံတွေမှာလည်းဒီလိုဖြစ်ပွားမှုတွေကြောင့်ဒီအလုပ်သမားတွေပေါ်မှာဘလို့တက်ရောက်မှုတွေရှိနေတယ်လဲဆိုတဲ့ဟာလေးကိုလည်းကျွန်တော်ဖြည့်ဆည်းချင်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပထမဦးဆုံးပေါ့နော်ကျွန်တော်တို့ကာလအပိုင်းခြားနဲ့ပြောဖို့လိုပါမယ်အဲ့တော့ကျွန်တော်19ပေါ့နော်စပြီးတော့ဖြစ်တဲ့ကာလတော့2019ခုနှစ်ဒီဇင်ဘာလမှာစပြီးတော့ဖြစ်တာပေါ့နော်ဖြစ်တဲ့အခါကျတော့အဲ့ဒီကာလကနေပြီးတော့ဒီအေပီလ20ရက်နေ့မတိုင်ခင်အထိကိုကျွန်မတပိုင်းပြောပါမယ်ပြီးတဲ့အခါကျလို့ရှိရင်အေပီလ20ရက်နေ့ကနေပြီးတော့အခုလက်ရှိအချိန်အထိအပိုင်းတစ်ပိုင်းကိုပြောပါမယ်ဆိုတော့အေပီလဒီ19ရက်နေ့အထိကိုကျွန်မတို့ဒီနိုင်ငံကဘာကြုံခဲ့လဲဆိုတော့ဒီစီးပွားရေးလုပ်ငန်းခန္ဓာတော်တော်များအကုန်လုံးထိခိုက်ပါတယ်အဲ့ထဲမှာမှကျွန်မသုံးဆိုလို့ရှိရင်ဒါဟိုတယ်နဲ့ခီးသွားလာရေးလုပ်ငန်းထိခိုက်တယ်အဲကျွန်တော်ပြီးတဲ့အခါကျလို့ရှိရင် CMB လို့ခေါ်တဲ့လက်ခစားပေါ့နော်လက်ခစားလုပ်ငန်းကဏ္ဍထုတ်လုပ်မှုကဏ္ဍတွေထိခိုက်တယ်ပြီးတဲ့အခါမှာကျွန်တော်တို့လေယာစိုက်ပျိုးရေးကဏ္ဍလည်းထိခိုက်ပါတယ်ဆိုတော့ကျွန်တော်တို့အသေးစားလေသမားတွေလေသမားတွေကနေပြီးတော့စိုက်ပျိုးထုတ်လုပ်တဲ့ကုန်စည်တွေကိုကျွန်တော်တို့ပို့လို့မရတော့တာပေါ့နော်ဆိုတော့အဲ့ဒီကဏ္ဍကြီးလည်းကျွန်တော်တို့ထိခိုက်တယ်ပြီးတဲ့အခါတစ်ဆက်တည်းမှာဘာဖြစ်လာလဲဆိုတော့တည်ယူဖို့ဆောင်ရေး transportation ကဏ္ဍလည်းထိခိုက်ပါတယ်ဆိုတော့လေကြောင်းလိုင်းတွေအကုန်လုံးရပ်သွားတာဖြစ်တဲ့ကြောင့်မို့လို့လေမောင်မယ်တွေပြီးတဲ့အခါကျလို့ရှိရင် ground staff လို့ခေါ်တဲ့ဝန်ဆောင်မှုပေးနေတဲ့အဲ့ဒီသူတို့ဒီ staff တွေအစားပေါ့နော်လုပ်ငန်းထိခိုက်တာတွေရှိပါတယ်ဆိုတော့ COVID-19 ကာလမှာကျမတို့ကဒီဒါဘာပဲပြောကျမတို့က global supply chain လို့ခေါ်တဲ့ကမ္ဘာကုန်စည်စီးဆင်းမှုဝန်ဆက်မှာမြန်မာနိုင်ငံကလည်းတနိုင်ငံအပါအဝင်ဖြစ်တဲ့ကြောင့်မို့လို့ကျမတို့ကတော့ထိခိုက်ပါတယ်အထိကိုက်တဲ့နေရာမှာအခုကျွန်မအဓိကထားပေါ့နော်အလေးထားပြီးပြောမယ့်ခန္ဓာကတော့ CMP လို့ခေါ်တဲ့ဒီအသေးစားဒီကျွန်မတို့ကုန်ထုတ်လုပ်မှုခန္ဓာပေါ့နော်အသေးစားအလက်စားဒီစီးပွားရေးလုပ်ငန်းခန္ဓာထဲမှာလည်းပါမယ်အပြီးတော့ဒီလက်ခစားတွေပေါ့နော်ဒီကုန်ချောပေးဆိုတဲ့လက်ခစားစနစ်ကိုကျွန်မအဓိက highlight လုပ်ပြီးတော့ပြောပါမယ်ဘာဖြစ်လို့လဲဆိုတော့ဒီနေ့အကြောင်းအရာကကျွန်တော်တို့အမျိုးသမီးဒီအလုပ်သမားတွေအတွက်အဓိကဦးစားပေးပြောတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအကြောင်းအရာကိုကျွန်မဆွဲထုတ်လိုက်ပါမယ်ဒါပေမဲ့တခြားသောကဏ္ဍမှာလည်းကျွန်တော်တို့ကရှိပါတယ်ဥပမာတိုင်းဆိုကျွန်မခုနကပြောသလိုပေါ့နော်ဒါလေကြောင်းလိုင်းမှာ aviation industry မှာလေကြောင်းလိုင်းကဏ္ဍမှာဆိုရင်ဒါအမျိုးသမီးတွေတော်များထိခိုက်တယ်တန်ရှင်းဝန်ထမ်းတွေကစာလုပ်တိုင်းရချော့ချခံရတယ်ဒီမှာအမျိုးသမီးတွေပါကြတယ်ဆိုတော့ဒါပေမဲ့သို့တော့အဲ့ဒီထဲမှာကျွန်မထင်သာမြင်သာရှိတဲ့ကဏ္ဍကိုဆွဲထုတ်ပြီးတော့ပြောပါမယ်ဆိုတော့အခုဒီ covid 19ဖြစ်တဲ့အချိန်မှာကျွန်တော်တို့နိုင်ငံကကုန်ထုတ်လုပ်မှုကအထူးသဖြင့်ပေါ့နော်အထည်ချုပ်ကဏ္ဍမှာအထည်ချုပ်လို့ပြောရင်ကျမတို့ကဖနက်တွေပါတယ်အိတ်ဆက်ယုံတွေပါတယ်ပြီးတော့လေသာဆက်ယုံတွေပါတယ်ကျမတို့အထည်ချုပ်ပါမယ်သိုးမွေပါမယ်ဆိုတော့ဒီကဏ္ဍတွေအကုန်လုံးကကျမတို့ကကုန်ကြမ်းကိုမြန်မာနိုင်ငံကကုန်ကြမ်းထုတ်လုပ်နိုင်တဲ့နိုင်ငံမဟုတ်သေးဘူးကျမတို့ကကုန်ကြမ်းကိုထိုင်းရယ်ပြီးတော့တရုတ်ရယ်ကကျမတို့ကအဓိကအများဆုံးကျမတို့ကဝယ်ယူတယ်ဆိုတော့ကုန်ဒီအထည်ချုပ်ကဏ္ဍမှာလိုအပ်တဲ့ accessory လို့ခေါ်တဲ့ကျမတို့အလှတစားဆင်တဲ့ကိစ္စတွေဆိုရင်ကျမတို့ကထိုင်းကယူတယ်တရုတ်ကယူတယ်ပေါ့ဒါပေမဲ့ရာဂိုင်းတော့ကျမတို့90ရာဂိုင်းတော့ကဘယ်ကယူလဲဆိုလို့ရှိရင်တရုတ်နိုင်ငံကယူတယ်။အဲ့တော့ COVID-19 ကျမတို့ဖြစ်တဲ့အချိန်မှာတရုတ်နိုင်ငံမှာစဖြစ်တဲ့အချိန်မှာကျမတို့နိုင်ငံကဘာစကြုံရလဲဆိုရင်ကုန်ကြမ်းပြတ်လတ်မှုစပြီးတော့ကြုံရတယ်ပေါ့နော်။
ဆိုတော့အဲ့ဒီအချိန်မှာဘာဖြစ်လဲဆိုလို့ရှိရင်ဒီလုပ်ငန်းရှင်တွေကလုံတိုင်းအရာရှော့ချတာအဲယာယီပိတ်သိမ်းတာအပြီးပိုင်ပိတ်သိမ်းတာတွေကိုလုပ်ခဲ့ကြတယ်ဒါကလည်းတစ်ခုပေါ့နောက်တစ်ခုကကြတော့ကျမတို့ဒီအော်ကုန်ကျန်းလည်းပြီးလည်းပြီးသွားတော့ကုန်ကျန်းကိစ္စကိုပြီးလေတယ်ပေါ့နော်ကိုဗစ် -19 ကတရုတ်နိုင်ငံမှာပြန်ပြီးတော့ဥဆက်မှုနှုန်းကထိန်းချုပ်နိုင်လိုက်တဲ့အတွက်ကြောင့်မို့လို့ကုန်ကျန်းကိစ္စလည်းပြီးတော့နောက်ထပ် line တစ်ခုကပါလဲဆိုရင်ကုန်ကျော်အဲကျမတို့အော်ရာပြဿနာဖြစ်သွားတယ်အော်ရာပြဿနာဆိုတာကဥရောပနဲ့အမေရိကတွေမှာကျမတို့နိုင်ငံကအများဆုံးတင်ပို့ရောင်းချနေတဲ့နိုင်ငံတွေပေါ့အဲ့ဒီနိုင်ငံတွေမှာကကိုဗစ်ဖြစ်တဲ့အခါကျတော့တို့ရဲ့ဒီ site တွေအကုန်လုံးက brand တွေရဲ့ site တွေအကုန်လုံးကပိတ်လိုက်ရတယ်ပိတ်လိုက်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ကုန်ချောသမားတွေဘိုင်းယားသမားတွေပေါ့ဝယ်တဲ့သူတွေကကျမတို့နိုင်ငံကိုတို့မှားထားပြီးသားကုန်တွေကိုတို့ cancel ပြန်လုပ်တာပေါ့အဲ့ဒီ cancel လုပ်တဲ့ဟာကိုထပ်ပြီးတော့ကြုံရတယ်ပေါ့ဆိုတော့ကြုံရတဲ့အချိန်မှာလည်းအလုံးရှင်နေနေဟာဒီတိုင်းဆိုလို့ရှိရင်တော့မတက်နိုင်တော့ဘူးဆိုတော့လောက်သားအင်အား short ချတာရှိတယ်အဲထိုနည်းတူပဲယာယီပိတ်တယ်အပြီးပိုင်ပိတ်တယ်အဲ့ဒီအချိန်မှာကျမတို့ကဘာပြန်လုပ်လဲဆိုတော့တမကတွေက buyer တွေကိုစကားပြောတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာကဘင်္ဂလားဒေ့ရှ်အထည်ချုပ်လုပ်ငန်းရှင်ကသူတို့ကလုံးဝရပ်တည်ပြီးတော့ပြောလိုက်တာက brand တွေဒီသူတို့ဒီ ethical အဲဘယ်လိုပြောမလဲ buyer ဖြစ်ဖို့လိုတယ်တာဝန်သိတဲ့ buyer ဖြစ်ဖို့လိုတယ်လို့ပြောတာဖြစ်တဲ့ကြောင့်မို့လို့ကျမတို့ကဒီတိုင်းဘင်္ဂလားဒေ့ရှ်အထည်ချုပ်လုပ်ငန်းရှင်ကပြောလိုက်တယ်မှားထားပြီးသားကုန်တွေကို order တွေပေါ့မရလိုက်ပါနဲ့ဒီအတွက်ပတ်စံပေးပါဒီမှာအလုပ်သမားတွေအတွက်လုံးသားပေးဖို့လိုပါတယ်လို့ပြောလိုက်တဲ့အချိန်မှာ buyer တွေကပြန်ပြီးတော့ပြန်ပြောတယ်ဟာဒါဆိုလို့ရှိရင်တော့တို့မှားထားပြီးသား order တွေကိုတို့ cancel မလုပ်တော့ပါဘူးနောက်ပြီးတဲ့အခါထုတ်လုပ်နေစေ product တွေကိုလည်းတို့ဒီဝယ်တာကိုမရဆိုင်ပါဘူးဆို brand တွေကပြန်ပြီးတော့ဂရီဘူးတွေပြန်ပေးတယ်ပြီးတော့ကျမတို့ကဘင်္ဂလားဒေ့ရှ်ရဲ့နမူနာကိုကျမတို့ပုံစံယူလိုက်တယ်ယူလိုက်ပြီးတော့မြန်မာနိုင်ငံမှာကျမတို့က brand တွေနဲ့စပြီးတော့လုံတမအဖွဲ့ချုပ်ကြီးကစကားပြောတယ်ပြောတဲ့အချိန်မှာ brand တွေကလည်းပြန်ပြီးတော့ဂရီခံတယ်ဒါဆိုရင်တော့တို့ဝယ်တဲ့အဲကုန်တွေကိုတို့မရက်ပါဘူးပတ်စံပေးပါမယ်ဆက်ပြီးတော့လုပ်ပါမယ်ဆိုပြီးတော့တို့နှစ်လအထိတော့တို့အာမခံတယ်ပေါ့နော်နှစ်လအထိအာမခံတယ်ဆိုတော့ကျမတို့နှစ်လအထိတော့စိုးရိမ်ကြမလို့တော့ဘူးပြီးတော့မှသူတို့က review ပြန်လုပ်မယ်ဆိုတော့သူတို့နိုင်ငံရဲ့ market ဈေးကွက်အခြေအနေနဲ့ဒီအရာတွေကိုဆက်ပြီးတော့သူတို့ဒီ order တွေကိုဆက်ဝယ်သင့်မဝယ်သင့်ဆိုတော့သူတို့လုပ်မယ်ဆိုပြီးတော့ပြန်ပြောတယ်ပေါ့နော်ပြန်ပြောတဲ့အခါကျတော့ကျမတို့ကကုန်ကျန်းပြဿနာလည်းဖြေရှင်းပြီးပြီကုန်ကျော်ဒီ buyer ပြဿနာလည်းဖြေရှင်းပြီးပြီဒါပေမဲ့ကျမတို့ကအဲ့ဒီဈာကာလမှာပဲဖြစ်သွားလဲဆိုတော့လုံတိုင်းအင်ကအင်အားကနော်ဒီကိရက်မှာပဲကုန်ကျန်းပြဿနာ order ပြဿနာရဲ့ဈာထဲမှာကျမတို့ AB လ16ရက်နေ့အထိကိုလုံသားအင်အား6000ကျော်သွားတယ်ဆိုတော့အဲ့ဒီထဲမှာအလုပ်ထုတ်ခံရတဲ့သူတွေအလုပ်ရနာခံရတဲ့သူတွေလုံသားအင်အား short ချခံရတဲ့သူတွေကိုကြည့်မယ်ဆိုရင်86000ခန့်လုံးကကျမတို့အမျိုးသမီးတွေဖြစ်တယ်ချင်းချင်းလေးပြောရရင်တော့အမျိုးသမီးတွေလုံးလမဲ့ဖြစ်တယ်ပေါ့ဘာလို့ကျမတို့ကလုံသားစည်းကွက်ထဲမှာအများအဖြစ်အမျိုးသမီးတွေဝင်နေတာကဒီအထည်ချုပ်ခန္ဓာကဝင်နေကြတယ်ဝင်နေကြတာဖြစ်တဲ့အခုအထည်ချုပ်ခန္ဓာကကမောက်ကမလည်းဖြစ်ရောကျမတို့ကထိခိုက်တာကတော့အမျိုးသမီးတွေအလုပ်လက်မဲ့ဖြစ်ကြတော့တာပါပဲဆိုတော့အဲ့ကနေစတာပေါ့ဆိုတော့ဒါက AP လ16ရက်နေ့ဒီအဲ့ဒီနောက်ပိုင်းမှာ20ရက်နေ့မှာအစိုးရကနေပြီးတော့ဒီအလုပ်တွေဒါကိုယာယီပိတ်ထားရမယ်ဆက်ရုံအလုပ်ရုံတွေမှာဒီကျန်းမာရေးဝန်ကြီးဌာနရဲ့လမ်းညွှန်ချက်နဲ့အညီစစ်ဆေးပြီးတော့မှပြန်ဖွင့်ပါဆိုတဲ့ညွှန်ကြားချက်ထွက်လာတယ်ပေါ့ထွက်လာတဲ့အချိန်မှာတော့ကျမတို့အလုပ်ရှင်တွေကလိုက်လာတဲ့အလုပ်ရှင်တွေရှိတယ်လိုက်လာတဲ့အလုပ်ရှင်တွေရှိတယ်အဲ့တော့မလိုက်လာတဲ့အလုပ်ရှင်တွေကမလိုက်လာတဲ့အလုပ်ရှင်တွေကဘာလဲဆိုလို့ရှိရင်အာတို့တွေကတရက်လောက်ပဲပိတ်ပြီးတော့အာစစ်စေးဝင်လိုက်တယ်ခွင့်ပြုမဲ့ရရမြရသူတို့ပြန်ဖွင့်တယ်ဒါပေမဲ့အဲ့ကြာကာလတွေမှာလည်းဘာဖြစ်သွားလဲဆိုတော့ကြံအများပြည်သူအလုပ်ပိတ်ရမှာအမျိုးသမီးတွေကနေကိုပြန်ကြတယ်သူတို့ရဲ့ဒေသတွေကိုပြန်ကြတယ်အချိန်မှာဒီအစိုးရရဲ့ညွှန်ကြားချက်တွေရောအလုပ်ရှင်တွေကလိုက်နာတာရောမလိုက်နာတော့ဂျာထဲမှာနေကိုပြန်သွားတဲ့အမျိုးသမီးတွေဒီပြန်လာရမပြန်ရလမလားဆိုတဲ့ပြဿနာတွေအဲ့မှာစပြီးတော့ဂျုံရတော့တာဆိုတော့အဲ့ဒီအလုပ်သမားတွေစိုးရိမ်ကျမတို့ဖုန်းဆက်လာတယ်ဟာအလုပ်ထုတ်ခံရတော့မှာလားကျမတို့ဘလို့လောက်မှာလဲပြန်လာရမှာလားမပြန်လာရဘူးလားဆိုတဲ့ဟာမျိုးကြီးပေါ့နော်ဒါတွေကိုလည်းတို့အာဖြစ်ကြတယ်ပြီးတော့အဲ့ထဲမှာပဲဒီကျန်းမာရေးဝန်ကြီးဌာနရဲ့လမ်းညွှန်ချက်ကြောင့်အလုပ်ကိုဒီလုပ်ငန်းဝင်ကို၄ရောက်ပြန်လုပ်ရတာပေါ့ဒီဇိုင်းရုပ်ပုံပြန်ဖော်ရတယ်ဒီဥမာ6ပေအနည်းဆုံးကွာရမယ်မကွာနိုင်အောင်3ပေကွာရမယ်ဆိုတော့အဲ့ဒီအချိန်မှာလုံသားထောင်ကြီးရှိတဲ့စက်ရုံတွေကတို့က၄ရောက်ဒီဇိုင်းကိုပြန်ပြောင်းရမှာဖြစ်တဲ့ကြောင့်မလို့လုံသားဒီ short ဖို့လေကိန်းကဏ္ဍကပါလာတယ်ပါလာတဲ့အချိန်မှာနေဦးပြန်သွားကြတဲ့အလုပ်သမားတွေဒီသူတို့က short ချခံရမယ့်ပုံစံမျိုးမစင်းကျင်တဲ့သူတွေဒီ short ချခံရမယ့်ပုံစံမျိုးတွေကိုသူတို့ကြုံတွေ့နေရတယ်ပေါ့ဆိုတော့မကြသေးမီကပဲကြုံအားလုံးကြားကြပါတယ်ချမ်းကြီးဖက်နှက်ဆက်ယုံမှာကျမတို့ဒီ COVID-19 positive လူနာတယောက်တွေ့တဲ့အချိန်မှာဟာအလုပ်သမားတွေဒီအရန်ကိုကြောက်လန့်သွားတယ်ကျမတို့ကိုယ်ထိုင်ကိုယ်လည်းကြောက်လန့်တယ်အဲ့ဒီအချိန်မှာအလုပ်ရှင်ကလည်းကြောက်လန့်နေကြတဲ့ဆက်ယုံကိုပြန်လှုပ်လိုက်တယ်လှုပ်လိုက်တဲ့အချိန်မှာအလုပ်သမားတွေဒီချမ်းကြီးဖက်နှက်ဆက်ယုံကအလုပ်သမားတွေဆိုရင် community ရဲရွာကလက်မခံတဲ့ဟာမျိုးဖြစ်တယ်က
ကျမတို့ကိုတုံလေးမျိုးနယ်ကရဲရွာလူတို့ကလည်းဖုန်းဆက်တယ်သူတို့လည်းကြောက်ပါတယ်ဒီလူသမားတွေကိုဝင်မခံရဲဘူးဆိုတော့အဲ့ဒီအချိန်မှာကြုံတွေ့ရတာအမျိုးသမီးလူသမားတွေကြီးပဲအဲ့တော့ရွာတွေကသူတို့ကိုဝင်မခံရဲနဲ့အတွက်ကြောင့်မလို့ဒီရွာထိပ်မှာသူတို့ဒီနော်ကွာရန်တင်းဝင်ရတယ်ဒါပေမဲ့အဲ့ဒီအချိန်တွေမှာလည်းသူတို့ရဲ့စီစဉ်ထားပေးမှုဒီခုနလုံမျိုးပေါ့ကျမတို့ကြားမှအမြင်ဂျန်နာအမြင်ရှိမရှိဆိုတာကျမတို့မသိဘူးဒါပေမဲ့ကျမတို့ကို HR ဘိုင်းဒီ management ဘိုင်းကသူတွေပါဆက်လာတာကသူတို့ကိုရက်ရွာနေပြီးတော့ဒါ chain finance ဆက်ယုံကဖြစ်တယ်ဆိုပြီးတော့မတင်ကြတဲ့မျိုးလုံးတွေနဲ့သူတို့ကြည့်တယ်အဆောင်ဒီမှာကသူတို့ကအိမ်သားတွေခွဲဝေတုံးရတယ်ပြီးတဲ့အခါရေချိုးကနေကိုတုံးရတယ်မိဖို့ကနေကိုခွဲဝေတုံးရတယ်အဲ့ဒီအချိန်မှာ chain finance ဆက်ယုံကဆိုပြီးတော့သူတို့ကကြောက်ပြီးတော့အဲ့ဒီဟိုအမျိုးသမီးတွေပေါ့နော်နေတဲ့အဆောင်တွေကိုလက်မခံချင်ကြတော့တဲ့ပုံစံမျိုးတွေကိုသူတို့ဂျုံတွေ့ရတယ်ပေါ့ဆိုတော့အဲ့လိုမျိုးဆက်ယုံနေမှာသာဖြစ်ခင်ဒါမျိုးတွေကတည်ကြတဲ့မျိုးသမီးလုံသမားတွေတေချာပေါက်ထပ်ပြီးကြုံရမယ်အနေအထားဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဆက်ပြီးတော့မပြိုးလက်ဟန်ကိုကျွန်တော်ကမေးချင်ပါတယ်ပေါ့နော်ဆိုတော့ခုလိုမျိုးမျိုးသမီးတွေစိတ်ယုံနေပိတ်တာဟိုခုလိုမျိုးရက်ဆိုင်လိုက်တဲ့မျိုးသမီးတွေရှိတဲ့အခါမှာဒီမျိုးသမီးတွေကလက်ရှိကျွန်တော်ရှိမှရှိတဲ့ gender stereotype လို့ခေါ်တဲ့ကျွန်တော် gender အယူအဆတွေဒီပုံတွေကားချက်ပြဿနာရဲ့တိကျပေါ့နော်ဘယ်လိုမျိုးတခြားအိမ်ထဲမှာရောတခြားပတ်ဝန်းကျင်ရဲ့အမှောင်ဘယ်လိုမျိုးပေါ့နော်အခြေအနေတွေရှိနေတယ်လဲဆိုတာကိုလည်းမအနေနဲ့ဖြည့်ဆွယ်ပြီးဆွေးနွေးပြပါအောင်ဟုတ်ကဲ့အမျိုးသမီးတွေကဒီနေ့ခေတ်မှာစီးပွားရေးကိုဥဆောင်ပြီးရှာဖွေလာရတဲ့သူတွေဖြစ်တယ်လို့မျိုးအဲ့လိုဖြစ်သွားလို့သူတို့တွေက gender အရအလုပ်တာဝန်ခွဲဝေထားမှုကနေသူကမလွတ်သွားအောင်ရှင့်သူတို့တွေဒီမနက်ကိုပေါ့နော်အလုတ်မစင်းခင်မှာအိမ်အတွက်မိသားစုအတွက်ကိုသူတို့တွေချက်ပြုတ်ပြင်ဆင်ပေးခဲ့ရတယ်ခလေးတွေကိုကြောင်းပို့ခဲ့ရတယ်တက်ကြီးရွယ်ကိုမိပါတွေရှိတယ်ဆိုရင်သူတို့တွေပြုစုစောင့်ရှောက်ပေးခဲ့ရတယ်ပေါ့နော်ညနေအလုတ်ခွင်ကပြန်လာတဲ့အခါမှာလည်းသူတို့တွေကတန်းပြီးတော့မှအိမ်ကိုပြန်လို့မရဘူးတခြားအမျိုးသားလူသားတွေလိုမျိုးသူတို့တွေတခြားသောအပန်းချီတဲ့ဟိုဟာအပြင်ထွက်တာမျိုးလည်းသူတို့လုပ်လို့မရအောင်ဈေးဝယ်သွားရတယ်အဲပြီးရင်သူတို့ရလာတဲ့လောက်ခလာစားလေးနဲ့လောက်ငှအောင်သူတို့တွေအဟာရပြည့်အောင်လို့ဘယ်လိုစားရမလဲဆိုတာလည်းဒါအိမ်မှာပြန်ပြီးစီမံခန့်ခွဲရတယ်ပေါ့နော်ဒါဒီလဲဟိုစီးပွားရေးအခြေအနေတစ်ခုလို့ပဲကျွန်တော်တို့ကဟိုပြောရမှာပဲသူတို့ရဲ့လောက်ခလာစား4800ထဲမှာသူတို့အမျိုးသမီးတွေကိစ္စအတွက်သုံးရမယ်ကျန်းမာရေးစရိတ်တို့ကျွန်တော်တို့တွေလာစီဓမ္မတာလာတဲ့အတွက်သုံးရမယ်ဟိုလောက်ခတွေလည်းရှိတယ်လို့မျိုးတစ်ဖက်မှာလည်းသူတို့ကမိသားစုကိုအဓိကတာဝန်ယူနေရတဲ့အတွက်ကြောင့်ဟိုဒီလောက်ခလာစားအမျိုးသမီးတွေအတွက်တော်တော်ကိုရုန်းကန်ရတဲ့အနေအထားမှာရှိတယ်ပေါ့နော်ဒါအပြင်အခုချိန်မှာဆိုရင်ကျွန်တော်တို့က COVID-19 ဖြစ်လာတဲ့အချိန်မှာအမျိုးသမီးတော်တော်များအလုံးလက်မဲ့ဖြစ်တယ်တချို့တွေကအိမ်မှာနေရတဲ့အခါမှာဟိုအိမ်တွင်းကြမ်းဖက်မှုတွေအများကြီးဖြစ်လာနိုင်တယ်ပေါ့နော်ဖြစ်လဲဖြစ်နေတယ်လို့ကျမကမနေ့တော့ကျမတငယ်ချင်းဒီအလုံးသမားတယောက်ကတော့ကျမဖုံးဆက်ပြီးပြောရပေါ့နော်ဥပမာဆိုလို့ရှိရင်ကျမတို့တွေက gender ဟိုတာဝန်ခွဲဝေမှုအရာဆိုလို့ရှိရင်ဒါမိသားစုကိုအချက်ကျုပ်ကြိုးမွေးရမယ်တာဝန်မိသားစုကစိတ်ညစ်နေတယ်ဆိုလို့ရှိရင်လည်းဒါကျမတို့တွေကစိတ်မညစ်အောင်လို့နော်ထားရမယ်တာဝန်ကအမျိုးသမီးတွေပေါ်မှာပဲရှိတဲ့အခါကျတော့ဒီဟိုဟာပေါ့ဝင်တော့ဝင်ပို့ပေါ့ဒီစိတ်ပိုင်းဆိုင်ရာကိုလည်းတာဝန်ယူရတယ်ဒီမိသားစုရဲ့ရုပ်ပိုင်းဆိုင်ရာကိုလည်းတာဝန်ယူရတယ်ဆိုတော့ဝင်တော့ဝင်ပို့ကအမျိုးသမီးတွေပေါ်မှာဒီပိုင်းနဲ့နှစ်ခုစလုံးကြာရောင်နေဒီကြားထဲမှာလည်းအလုတ်ကခွင့်မာလားအလုတ်ကပြုတ်နေပြီလားအလုတ်ကိုပြန်သွားရမှာလားဆိုတော့စိတ်ပူပန်မှုကဆိုတော့အမျိုးသမီးတွေအတွက်ကတော့အခြေအနေဟိုအကြက်တဲတွေအများကြီးပဲဖြစ်တယ်လို့ဟိုကျမကတော့ဟိုကြားတယ်ပေါ့နော်ဒါအမျိုးသမီးလောက်သားသူတွေရဲ့ကိုယ်စားကျမလည်းအများကြီးပဲစိတ်ပူပန်ပါတယ်လို့ဆက်ပြီးတော့မချိုးစန္ဒာဆိုဆက်ပြီးတော့မိကျင်တာခုနကပြောတဲ့ထင်ပါမှာပါတယ်စိတ်ယုံလို့ဒီမှာအလုံးသမားကြီးကမှအမျိုးသမီးလူသမားကြီးတို့ကမျိုးသားကြီးတဲ့ပုံများနေရလို့ကျွန်တော်သိရပါတယ်ပေါ့နော်ဒီလိုအခြေအနေမျိုးမှာမျိုးသားလူသားတွေနဲ့မျိုးမတူညီတဲ့မျိုးသမီးလူသမားတွေမှာကြုံနေရတဲ့ပေါ့နော်အခက်ခဲတွေစိန်ခေါ်မှုတွေအကျိုးတက်ရောက်မှုတွေဘာတွေများရှိတယ်လဲဆိုတာလည်းအမှဖြည့်ပြီးဆွေးနွေးပြီးလို့ရမှာပေါ့နော်ဟုတ်အဲ့ဒီမှာကျမတို့ကဒီအမျိုးသားတွေကိုကျမဒီအခုပြောဆွေးနွေးချက်ပါအမျိုးသားတွေကိုမကောင်းပြောချင်တဲ့စိတ်ဆန္ဒကျမကမရှိဘူးဒါပေမဲ့ကျမအခုဒါမျိုးသမီးခန္ဓာကိုကျမဦးစားပေးပြောမှာဖြစ်တဲ့အတွက်ကြောင့်မို့လို့နော်ဟိုတော့ပေါ့ဟိုတခုခုခံစားရတယ်ဆိုလဲကျွန်မတောင်းပန်တယ်ဒါပေမဲ့တခုဒီနေရာမှာကျွန်မပြောချင်တာမျိုးသမီးတွေကိုကျွန်မဦးစားပေးပြောချင်တာအဲ့တော့ဘလို့ပဲပြောကျွန်မတို့ကပြောချင်တာကအမျိုးသမီးတွေကကျွန်မတို့ကအိမ်မှာဒီအိမ်နောက်တာဝန်ကျွန်မတို့ကတော့မိသားစုကိုဂရုစိုက်ရတဲ့အပြင်ကိုကျွန်မတို့ကအခုအထယ်ချုပ်အလုပ်သမားတွေဆိုရင်ကျွန်မတို့ဘလောက်ဟိုကိုချင်းစာဖို့ပေါ့နော်ကိုချင်းစာဖို့တင်ပြချင်တာကတို့ဒီမိသားစုချက်ပြုတ်ရေးနေထိုင်ရေးဒီအိမ်မိသားစုရဲ့အလုပ်ကိုလုပ်ရတဲ့အပြင်ကိုသူတို့ကအဲ့ဒီသူတို့မှဝင်တော့ဝင်ဖို့ရှိတဲ့အပြင်ကိုအခုမိသားစုရဲ့စီးပွားရေးပေါ့နော်ဝင်ငွေအာမခံချက်တက်ကိုသူတို့ကထမ်းနေရတဲ့အနေအထားရှိတယ်။ဆိုတော့အဲ့ဒီအချိန်ခါမှာအခုအလုပ်လက်မဲ့ဖြစ်ပြီဆိုရဲဟိုကသူတို့ဒီနောက်ကိုဆိုတာအထယ်ချုပ်မျိုးသမီးတွေကပြန်ကြည့်လိုက်လို့ရှိရင်သူတို့ရဲ့ဝင်ငွေကိုသူတို့ကသူတို့တကူရေးတကာရအတွက်ကိုသုံးဆွဲတယ်ဆိုတာကရှားတယ်။ဒါရှားတယ်။
တို့မိသားစုအတွက်နော်ခင်မွန်းယောက်ျားအတွက်သားသမီးအတွက်ကိုတို့ရတဲ့လိုအားကနေပြန်လုပ်ပေးတယ်ပြီးတဲ့အခါဒီအပြင်ကိုပဲတို့မိဘရှိခဲ့ရင်လည်းမိဘမောင်နှမရှိခဲ့ရင်လည်းမောင်နှမကိုတို့ပြန်လုပ်ပေးတယ်နေရနေပြီးတော့လာဆင်းတဲ့သူတွေဆိုလည်းဒီ internet migrant workers တွေဆိုလို့ရှိရင်လည်းတို့ရဲ့နေရက်တွေကိုတို့ပတ်စံပြန်ပို့ပေးတယ်နော်ပြန်ပို့ပေးကြတဲ့သူတွေအခုဒီလိုမျိုးဖြစ်တဲ့ကာလကြတော့ဘာဖြစ်လာလဲဆိုရင်ငကိုတဲကတို့မှရှိနေတဲ့မိသားစုနော်ဝင်ဝင်မလုံလောက်မှုပြဿနာအပြင်အလုံးလက်မဲ့ပါထပ်ပြရမယ်ဆိုရင်တို့ဒီတကယ်ကိုစိတ်ပြည်စီမှုတော်တော်ကြီးတော့မှာဘာလို့လဲဆိုတော့နော်ငကိုတဲဟိုကတို့တော့မိသားစုတာဝန်ကိုထမ်းနေရတဲ့သူပြောမှဆိုလို့ရှိရင်တော်တော်များကျွန်မကြည့်နေတာကျွန်မဟိုမကောင်းတော့ပြောတာတော့မဟုတ်ဘူးတချို့အထယ်ချုပ်အလုပ်သမားကြီးဆိုအရန်တနာဖို့ကောင်းတာကတို့ရဲ့အမျိုးသားတွေဒီအိမ်မှာဘာလုံးမှမလုပ်ဘူးရက်တောက်ကြတယ်နော်အေးမိသားစုတာဝန်ကိုလည်းမမေရယူကြတာမို့အဲ့ဒီအချိန်မှာတို့ဒီပတ်စံလဲရှာရတယ်ပြီးတဲ့ခါကျရင်အိမ်မှာလည်းပြန်ပြီးတော့ဟင်းချက်ထမင်းချက်သားသမီးကိုဂယုဆိုင်နော်မိဘရှိခဲ့ရင်လည်းမိဘကိုဂယုဆိုင်ရတဲ့လူမျိုးဖြစ်တဲ့အချိန်မှာဒီလိုသားအလုံးလက်မဲ့ဖြစ်ရမယ်ဆိုထပ်ပြီးဖြစ်ရမယ်ဆိုရင်တို့တက်ကတကယ်ကိုဟိုထပ်ပေါက်တော်တော်ကြီးကိုမရှိတော့တဲ့ခန္ဓာမျိုးဖြစ်တယ်ပေါ့နော်အဲ့ဒီအချိန်မျိုးဖြစ်တယ်ဆိုတော့အဲ့ဒီကြောင့်မို့လို့ကျွန်တော်တို့သားစိတ်ပူတာကတို့သားအလုံးလက်မဲ့ဖြစ်သွားလို့ရှိရင်တို့ဒီဘာတွေကိုတို့လောက်တော့မလဲဆိုတဲ့ဟာကိုကျွန်တော်တို့အရန်စိတ်ပူစားပြုတာပဲ။ဘာလို့လဲဆိုတော့ငကိုတဲကွာလဲမိသားစုမှာတို့ဒီပိတ်ဆောင်နေတယ်။နော်အထယ်ကျုပ်လောကဆိုတာလုံမှုတဲ့သူမှကိုချင်းစားတာ။မနက်ခင်းကနေပြီးတော့နော်တို့ဒီထမင်းထချာထမင်းကြယူအထယ်ကျုပ်တဲကိုစက်ယုံနဲ့ဝင်နော်ညနေတကောင်ထိအချိန်ပို audition ပြီးအိမ်ကိုပြန်လာနော်အဲ့ဒီအချိန်မှာလဲတို့ရဲ့အဝတ်တွေရှော့မိသားစုအိမ်အလုပ်ကိုကုလုပ်လောက်ပြီးတော့နေရတဲ့အချိန်မှာတို့ဒီနော်ဝင်ဝင်ရငကိုရဲလည်းမလောက်ဘူးချိုးချံချီတာစားတော့ရတဲ့အချိန်မှာအလုံးလက်မဲ့တာဖြစ်သွားမယ်ဆိုရင်တို့ဒီတကယ်ကိုမတွေးသေးစရာပဲပေါ့နော်တို့ဘာလုပ်ကြမလဲပေါ့နောက်တစ်ခုကအထယ်ကျုပ်အလုပ်သမားတွေအများစုပြန်ကြည့်ရင်လုပ်ငန်းကျွမ်းကျင်မှုတခြားလုပ်ငန်းကဏ္ဍကိုပြောင်းလို့ရအောင်ကလည်း scale ဘိုင်းဆိုင်ရာရပြောရင်တို့ကငကိုကလေးကတို့က scale နေပါတဲ့လုပ်ငန်းကဏ္ဍဖြစ်တယ်နော်လုပ်သားတို့ကိုအခြေပြုရတဲ့ labor intensive industry ဖြစ်တဲ့အတွက်ကြောင့်မလို့ငကိုရဲက scale မရှိဘူးအဲ့တော့တခြား industry တစ်ခုကိုပြောင်းဖို့ဆိုတာတို့အတွက်မလွယ်ဘူးဒါပဲလုပ်တတ်တယ်ရှင်းရှင်းလေးအထယ်ပဲချုပ်တတ်တယ်ဒီလုပ်ငန်းထဲမှာပဲတို့ကနေတဲ့သူအဲ့ဒီလုပ်ငန်းကိုမှတို့ကမရှိတော့ဘူးဆိုလို့ရှိရင်တို့ရဲ့ဘဝကအရန်ကိုအန္တရာယ်များတယ်အဲ့ဒီအချိန်မှာကျမတို့ကငကိုကလေးကအထယ်ချုပ်လောကမှာလုံအားကနေတဲ့အတွက်ကြောင့်မလို့ဒီကျမတို့ပြောလို့ရတယ်အမျိုးသမီးတွေဒီတချို့သောအမျိုးသမီးတွေဒီဆင်းရဲတဲ့ဌာန်ကိုမခံနိုင်လို့လုံအားကမလုံလောက်လို့ကျမတို့ဟိုမပြောချင်ဘူးပေါ့နော်ဟိုလိန်လုံသားအဖြစ်ပြောင်းသွားတဲ့အလုံးမျိုးသမီးတွေရှိတယ်။ဒါလည်းကျမတို့ကအလုံးသမားအဖြစ်ပဲအတိမပြုပါနဲ့။လိန်လုံသားအဖြစ်ပြောင်းသွားတဲ့အမျိုးသမီးတွေရှိကြတယ်။ဆိုရင်ဒီလိုအခြေအနေမျိုးမှာထပ်ပြီးတော့အလုံးလက်မဲ့တွေထပ်များလာတယ်။တို့တို့မှာတခြား other skill လည်းမရှိဘူးဆိုရင်တို့ဒီလိုမျိုးလုပ်ငန်းခန္ဓာတွေကိုရောက်သွားဖို့အရန်လွယ်ကူသွားပြီ။ဆိုတော့အဲ့ဒါကြောင့်မို့လို့ကျမတို့ကအဲ့ဒီအခြေအနေကိုထိန်းဖို့အတွက်ကိုကျမတို့အားလုံးကြိုးစားနေတယ်။ဒါကြောင့်မို့လို့အခုကျမတို့အစောတလင်ပေါ့လုပ်ဖို့အတွက်ကတော့ကျမတို့ဘာလုပ်နေလဲဆိုတော့ဒီလိုအထယ်ချုပ်လုပ်ငန်းကဏ္ဍမှာအလုံးလက်မဲ့ဖြစ်သွားတဲ့သူတွေဝင်ဝင်မရတဲ့သူတွေကိုကျမတို့က EU ကနေပြီးတော့ဒါ Euro 5သန်းကိုသူတို့ပံ့ပိုးမှုပေးမယ်လို့ပြောတယ်။ပြောတဲ့အချိန်မှာကျမတို့ကသူတို့ကိုငွေသားပံ့ပိုးမှုအနေနဲ့ကျမတို့အစောတလင်ဒါအားချင်းမို့ခုခံပေးဖို့ဆိုတာကိုကျမတို့ကြိုးစားနေတယ်။အခုမေလဆိုလို့ရှိရင်သူတို့ကိုစပြီးတော့ဒီလိုအလုံးလက်မဲ့ဖြစ်တဲ့သူတွေကိုစပြီးတော့ကျမတို့ပံ့ပိုးမှုစပြီးပေးပါမယ်။နောက်ပြီးတော့နောက်ထပ် project တစ်ခုတော့ရှိပါသေးတယ် LIFT Lift ကတော့ဒါကတော့ကျမတို့ကိုယ်တိုင်တိုင်းအလုပ်နေတဲ့ project တော့မဟုတ်ဘူး။ကျမတို့လုပ်တာကတော့ပါဝင်ဆောင်ရွက်နေရတော့ EU ရဲ့ funding မှာကျမတို့ကဒီဟာကိုပါဝင်ဆောင်ရွက်နေတယ်။အစောတလင်တို့ကိုပြန်လုပ်ပေးဖို့ဆိုတော့ကျမတို့ကြိုးစားနေတယ်။ဒါပေမဲ့ဒါကလည်း EU ရဲ့ funding ကလည်းကာလတစ်ခုထိပဲရမှာ။အကယ်၍စီးပွားရေးလုပ်ငန်းကဏ္ဍပြိုကျသွားလို့ဆက်ဖြစ်တယ်ဆိုရင်ကျမတို့ကဒါကိုလည်းအချိန်မီအစောတလင်ကျမတို့ပြန်ပြီးတော့ထိန်းသိမ်းဖို့အတွက်ကိုကျမတို့အားလုံးစဉ်းစားရမယ့်အပိုင်းတွေရှိပါတယ်။အဲကျေးဇူးတင်ပါတယ်မ။အဲ့ဒါမပြိုးလဲဟန်တော့ကျွန်တော်ဆက်ပြီးမြင်ချင်တာမျိုးသားတွေနဲ့မျိုးသမီးတွေမှာမျိုးသမီးတွေကမှကျွန်တော်တို့ကပို့ပြီးတော့မှပြောနေရတာမဟုတ်ပါဘူးဒီအလုပ်လက်မဲ့ဖြစ်သွားတဲ့ရာခိုင်နှုန်းဆိုရင်လည်းမျိုးသမီးတွေကပုံများနေတာဒီလုပ်ငန်းခွင်ထဲမှာလည်းဆိုလည်းမျိုးသမီးတွေပုံများနေတာတွေ့ရတယ်ဆိုတာကျွန်တော်တို့လည်းအဲသူတည်တနာစက်တန်းနေရောအခုလက်ရှိချိန်နေရောအချို့တိလို့ရပါတယ်နော်ဆိုတော့ဘာဖြစ်လို့မျိုးသမီးတွေကပို့ပြီးတော့ခံစားနေရလဲဘာလို့မျိုးသားတွေထပ်ပို့ပြီးတော့များဒီလိုပုံစံဖြစ်နေရလဲဆိုတာကိုကျွန်တော်ဂျန်နာရှုတော့နေမှပြောပြပြီးရပါတယ်ဟုတ်အမျိုးသမီးတွေကပို့ပြီးတော့မှဒီဟို vulnerable ပေါ့နော်ဒါပို့ပြီးတော့မှထိခိုက်လက်နာလွယ်တဲ့အုပ်စုထဲမှာဘာကြောင့်ပါတာလဲလို့ကျမတို့ပြောမယ်ဆိုရင်ဒါဒီသူ့ရဲ့ခန္ဓာကိုယ်ရသူဒီအားနည်းလို့မဟုတ်ဘူးအားမနည်းလို့ဒါလင်းဒါဒီသူဒီစီးပွားရေးမှာဥဆောင်နိုင်တဲ့အခန်းကဏ္ဍတွေမှာအများကြီးပဲအမျိုးသမီးတွေပါဝင်လာတာပေါ့နော်ဒါဒီလည်းတစ်ဖက်မှာကျမတို့တွေကအမျိုးသမီးတွေအလုပ်ကိုင်နေမှာအများကြီးပါဝင်လာလို့ဟိုဒါဝမ်းသာစရာကောင်းတယ်လို့တစ်ဖက်မှာလည်းစီးပွားရေးအခြေအနေရအမျိုးသမီးတွေဟိုမိသားစုပါဥဆောင်လာရတယ်ပေါ့နော်
ဒါပေမဲ့ဥဆောင်လာရတဲ့နေရာမှာလည်းအမျိုးသမီးတွေကခုနကပြောသလိုမျိုးပဲဟိုအိမ်အောင်ဦးစီးဖြစ်လာတယ်ပေါ့ဒါပေမဲ့အိမ်အောင်ဦးစီးဒီဟိုစီးပွားရေးအရာရှာနိုင်ပေမဲ့လည်းခုနကပြောသလိုဆုံးဖြတ်ချက်ချတဲ့နေရာမှာတော့ဘာလို့ဥဆောင်နေတဲ့နေရာမျိုးမဟုတ်ဘူးခုနကအိမ်မှာဟိုရှိတဲ့အမျိုးသမီးတွေပေါ်မှာတတ်မှတ်ထားတဲ့ gender အရာအလုပ်တာဝန်ဖွဲ့ဝေမှုမှာလည်းအမျိုးသမီးတွေကမလွတ်ဘူးမလွတ်တဲ့အခါကျတော့အဲ့ဒါအပြင်ကျွန်တော်တို့တွေကမိဘတွေမှာကိုကဒီမျှော်လင့်ချက်တွေရှိရပေါ့နော်သမီးမိန်းကလေးတွေဒီမိသားစုအတွက်ကိုပို့ပြီးတော့မှအနစ်နာခံတဲ့နဲ့မိခင်တွေဒီမိသားစုအတွက်ပို့ပြီးအနစ်နာခံတဲ့နဲ့အမျိုးသမီးတွေဒီဟိုမိသားစုအတွက်တော့လကောင်လူအဖွဲ့စည်းအတွက်တော့လကောင်ပို့ပြီးတော့မှဟိုစောင့်ရှောက်ရမယ်တောင်းဝေတရားကိုပို့ပြီးပေးထားတဲ့အတွက်ကြောင့်မူဒါဒီအမျိုးသမီးတွေဒီပို့ပြီးထိခိုက်နေတာလွယ်တဲ့အုပ်စုတွေမှာပါနေခြင်းဖြစ်တယ်ပေါ့နော်ဒါဒီအမျိုးသမီးနဲ့အမျိုးသားကိုလူသားအဖြစ်ကျမတို့တွေကဟိုညီညီမျှများနဲ့ဟိုမမြင်ခဲ့တဲ့အကျိုးဆက်တွေကိုကျမတို့အမျိုးသမီးအလုပ်သားတွေကဒီနေရာမှာပို့ပြီးခံလာရတဲ့သဘောရှိတယ်ပေါ့ဥပမာဆိုရင်ကျမတို့ကလောက်ခလာစာ4800သတ်မှတ်တဲ့အခါမှာအမျိုးသမီးလုပ်သားစုတွေကသူတို့ရဲ့လိုအပ်ချက်ကလေးတွေကိုထည့်သွင်းပြီးတော့မှတွက်ချက်ပြီးတော့မှ4800တော့ဒါသူတို့အတွက်မလောက်ငှဘူးဆိုပြီးတော့သူတို့အဆိုတင်သွင်းတယ်ပေါ့နော်ဒါပေမဲ့ဆုံးဖြတ်ချက်ချတဲ့နေရာမှာအမျိုးသမီးတွေကပါဝင်မှုကမပါလိုက်တဲ့အခါကျတော့ဒီ4800အမျိုးသမီးတွေဟိုပြောတဲ့ဒီ4800ဒီအမျိုးသမီးတွေအတွက်မလုံလောက်ဘူးဆိုတော့ကိစ္စဒီပယ်ချခြင်းခံရတယ်ပေါ့နော်နောက်ပိုင်းမှာ4800ဒီအတီဖြစ်သွားတယ်လို့ကျမဒီတမကတစ်ခုကနေပြီးတော့မှကျမကြားသိရတယ်ပေါ့နော်အဲ့တော့အမျိုးသမီးတွေကိုကျမတို့တွေကဒီထိခိုက်နေတာလွယ်တဲ့အုပ်စုကနေပြီးတော့လွတ်စေခြင်းနဲ့ဆိုရင်ခုနကကျမတို့တတ်မှတ်ထားတဲ့ gender အရအလုပ်တာဝန်ဖွဲ့ဝေမှုတွေကနေကျမတို့တွေဘယ်လိုမျိုး looking အောင်လို့ကျမတို့ပုံကြီးရမလဲဆိုတာစဉ်းစားသင့်တယ်လို့ထင်တယ်ပေါ့နော်မဖြူဆန္ဒဆိုကျွန်တော်ဟိုဆက်ပြီးတော့မှမြင်းမြန်းချက်ပါတယ်ပေါ့နော်ဆိုတော့အခုလိုမျိုးကျွန်တော်တို့ဒီလက်တွေမှာလည်းတကယ်မျိုးသမီးတွေကပုံပြီးခံစားရတယ်ဆိုတော့လည်းသိကြရပြီခုနလိုရှူတောင်းရကျွန်တော်တို့မှမမြင်ရတဲ့ပေါ့နော်ဟိုကျွန်တော်ရှိနေတဲ့ဒီလူမှုအတိုင်းဝန်အသက်မှတ်ထားတဲ့အကြောင်းပြချက်တွေကြောင့်လည်းမျိုးသမီးတွေကဘာဒဏ်နေနဲ့ခုနလိုမျိုးတတ်မှတ်ထားတဲ့ကိစ္စရပ်တွေကြောင့်လည်းပို့ပြီးတော့မှကျွန်တော်တို့အခက်အခဲတွေစိန်ခေါ်မှုတွေတွေ့နေရတယ်ဆိုတော့လည်းကျွန်တော်တွေ့နေရပါတယ်ပေါ့နော်အဲ့တော့ dash တွေ့ကြကြမှာတော့ကျွန်တော်တို့ဘယ်လိုမျိုးတွေတုံ့ပြန်ဖြေရှင်းနိုင်တယ်လဲဘာတွေလုပ်တယ်လဲဆိုတော့အမအနေနဲ့လည်းအကြံပြုချက်လေးပေးပြပါအောင်လို့ဆိုတော့အရင်ဦးဆုံးကကျွန်တော်တို့အမျိုးသမီးတို့ကိုတတိရှိအောင်လုပ်ပေးရမယ်ပေါ့နော်အဲ့တတိရှိတယ်ဆိုတာဘယ်ကနေလာလဲဆိုတော့ဟိုကျမတို့ကတတိဆိုတာကကျမတို့ကအသိပညာဗဟုသုတနေလာတယ်ပြီးတော့အတွေ့အကြုံအာကျွမ်းကျင်မှုနေလာတယ်ပေါ့အဲ့တော့ရှင်းရှင်းလေးပဲကျမတို့အမျိုးသမီးတို့ကိုတတိရှိအောင်သူတို့ခံစားရတဲ့ပြဿနာတွေကိုသူတို့ဖွင့်ထုတ်ရဲမယ်သူတို့ရင်ဆိုင်ရဲအောင်ကျမတို့ကတတိကိုထည့်ပေးဖို့လိုတယ်အဲ့တော့အဲ့ဒီတတိကိုထည့်ပေးဖို့ဆိုတာကခုနလိုသူတို့အသိပညာဗဟုသုတကျွန်တော်ထည့်ပေးရမယ်အဲပြီးတဲ့အခါကျရင်ကျွမ်းကျင်မှုတွေပို့ပြီးတော့ကောင်းအောင်သူတို့လုပ်ပေးရအာဟိုကျမတို့အာကြုံတွေ့နေရတာပေါ့အဲ့တော့ကျမတို့ကတင်တန်းမှာကျမတို့ကဟိုဟိုကျမတန်းတို့ညီများမှုတင်တန်းကိုကျမတို့ကမေးလိုက်ရင်ကျမတို့ကသုံးသက်တဲ့ခါကျရင်အမျိုးသမီးနဲ့အမျိုးသားဘာကွာလဲဆိုရင်ကျမမြင်တာကတော့ကွာဟချက်ကတိုင်ရှိတာနဲ့မရှိတာပဲကျန်တာအကုန်လုံးအတူတူပဲအဲ့တော့တိုင်ရှိလို့ကျမတို့ကလူတိုင်းဝိုင်းမှာနှိမ့်ကြသွားသလားကျမတို့အမြဲတမ်းမေးခွန်းထုတ်တိုင်ရှိတာဘာမှနေလို့လဲတိုင်ရှိလို့နှိမ့်ကြသွားသလားတိုင်ရှိတာဘာမှနေလို့တိုင်ရှိတာနဲ့ပဲငါတို့ကမိသားစုမှာမဆုံးဖြတ်ရတော့ဘူးလားကျမတို့ကိုယ်တိုင်စီးပွားရှာနေတယ်ကျမတို့ကိုယ်တိုင်အရာရာဦးဆောင်နေတယ်ဘာဖြစ်လို့ကျမတို့ကမဆုံးဖြတ်နိုင်တိုင်ရှိတာနဲ့ပဲကျမတို့ကမဆုံးဖြတ်ရတော့ဘူးလားမေးစရာမေးခွန်းရှိတယ်ပေါ့အဲ့တော့တို့ကိုဒီလိုမျိုးတို့ရဲ့ဒုက္ခတုခတွေကိုတို့ဒီဖွင့်ထုံရအောင်ရင်ဆိုင်ရအောင်ကျမတို့ကအဲ့တတ္တိကိုကျမတို့ကထည့်ပေးဖို့လို့တော့တခုပေါ့နော်အဲ့တော့အများကြီးအခုအထည်ကျုပ်လောကခန္ဓာအခုခရရိုက်တယ်လို့ပြောတယ်အထည်ကျုပ်လုပ်ငန်းခန္ဓာကျမတို့ပြန်ပြောရင်တော့ဒါကျမကိုယ်တိုင်အထည်ကျုပ်လို့သမားပါစကင်းနဲ့ပတ်သက်ရင်ကျွမ်းကျင်မှုနဲ့ပတ်သက်ရင်အနေဆုံးခန္ဓာပဲဒါကျမကိုယ်တိုင်တော့အထေကျုပ်လောကကကျမလွတ်မြောက်အောင်တော်တော်ကြိုးစားခဲ့ရတယ်။အထေကျုပ်လောကတွေကိုဝင်သွားပြီးတန်တရားမထွက်နိုင်တော့ဘာလို့လဲဆိုတော့ဒီ skill ပဲရှိတဲ့အကြောင်းမလို့ဒါမှပဲပြန်ပြီးတော့သူကဝင်သွားတယ်။ဆိုတော့ကျွန်တော်ဒါကြောင့်မလို့ကျမတို့ကအမျိုးသမီးတွေဒီလိုမျိုးဟိုစီးပွားရေးခန္ဓာပေါ့နေပါတဲ့စီးပွားရေးခန္ဓာကိုကျမတို့ကဟိုပါပေါ့နော်မဝင်စေချင်ဘူးဆိုရင်သူတို့ကိုကျမတို့ကကျွမ်းကျင်မှု skill ကိုကျမတို့ကထပ်မြင်ပေးရမယ်။ဒါပေမဲ့လုံသားစည်းကွက်ထဲမှာပြန်ချင်ရင် skill development လို့ခေါ်တဲ့ကျွမ်းကျင်မှုခွေရိုးတို့တက်ရေကိုလုပ်မယ်လို့ပြောရင်နိုင်ငံအနေနဲ့ policy ကအမျိုးသမီးတွေအတွက်ဥတီချလိုက်ပြီဆိုရင် policy ကိုဘာဖြစ်လို့အထည်ချုပ်ပဲဖြစ်နေရလဲကျမမသိဘူးနော်အထည်ချုပ်ဆိုတာနိုင်ငံတိုင်းနိုင်ငံတိုင်းမှာကြည့်မယ်ဆိုရင်ဝင်ဝင် income မနေဆုံးပဲနော်အများစုဘာပဲကြံခဲ့မလဲဆိုရင်ယောဂဖြစ်ပြီးကြံခဲ့မယ်စိတ်ဖြစ်စည်းမှုတွေနဲ့ကြံခဲ့မယ်ဒါပေမဲ့ပြီးရင်နိုင်ငံရဲ့သဘာဝပတ်ဝန်းကျင်တွေအများကြီးထိခိုက်ပြီးကြံခဲ့မယ်အဲပြီးတဲ့အခါကျလို့ရှိရင်ကျမတို့လောအားကားကလည်းသူ့ဘဝတသက်တာမှာလတိုင်းလတိုင်းအသေးအံချုပ်ပြီးတော့မှနော်ဟိုတကယ်ပမမကြည့်လောက်တော့မှသူဒီဖူလိုယုံလောကစားတော့ဖို့အတွက်ဖူလိုယုံပဲတော့ဆက်ဘာလို့ဆိုတော့လေဘာမတ်ကိကိုလုံသားစည်းကွက်ကိုကျမတို့ကဒီဇိုင်းရေးဆွဲတော့မယ်ဆိုတဲ့ကူက
ကျွန်တော်တို့အမျိုးသမီးတွေအတွက်ကိုဘာဖြစ်လို့အထည်ချုပ်ပဲစဉ်းစားရမှာလဲကျွန်တော်တို့အမျိုးသမီးတွေအတွက်ကိုစကေးတီးထပ်ပိုကောင်းတဲ့လောကကပိုကောင်းတဲ့ဌာနကိုကျွန်တော်တို့စဉ်းစားရမှာအခုပဲကျွန်တော်တို့ကြည့်လေ global supply chain မှာအခု covid ကြောင့်ဖြစ်လာပြီ global supply chain တစ်ခုလုံးမှာကျွန်တော်တို့ကမြန်မာနိုင်ငံကဒါနောက်ဆုံးကွင်းဆက်ထဲမှာပါတယ် non last chain နဲ့ပါတယ်ဆိုတော့ကျွန်တော်တို့ global supply chain ကိုလည်းပြန်သုံးသပ်ရမယ်เนาะကျွန်တော်တို့နိုင်ငံအနေထားနဲ့ဒီတိုင်းသာဆက်သွားနေကျွန်တော်တို့ global supply chain မှာနောက်တဲ့ဘုကနောက်ဆုံးအဆင့်မှာနေခဲ့ပြီးတော့အခု covid ဖြစ်တဲ့အချိန်ကျွန်တော်တို့ခံစားရမှာဆိုတော့ဒါကြောင့်အခုကျွန်တော်တို့ကစီးပွားရေးကိုပြန်လည်ထူထောင်မယ်လို့ကြိုးစားတော့ရင်ကျွန်တော်တို့မှာငွေရတဲ့အမျိုးသမီးတူရှိတယ်ဒီထပ်ပို့ပြီးတော့ကောင်းတဲ့ skill development ကိုစဉ်းစားပေးတဲ့ဒါတခုရှိတယ်နောက်တစ်ခုကကြားမအမြင်မသိကျွန်တော်တို့ကသင်တန်းမလုပ်ပေးလို့မရသူတို့ပြောရဲဆိုရင်အောင်လုတ်တဲ့ဂိုင်တက်အောင်သူတို့ရဲ့အခွင့်ကိုသူတို့သိအောင်အမြဲတမ်းကျွန်တော်တို့ကကြားမသင်တန်းနေကျွန်တော်တို့ပံ့ပိုးပေးနေမှရမယ်လူကကျွန်တော်တို့ကိုယ်နိုင်ပဲအမျိုးသမီးပဲဒါပေမဲ့ gender perspective ပေါ့ကြားမအမြင်မရှိကျွန်တော်တို့လည်းမသိအဲ့တော့ကြားမအမြင်ရှိအောင်အမြဲတမ်းကသိအောင်သူတို့ကိုပံ့ပိုးမှုပေးရမယ်ဆိုတော့စီးပွားရေးလုပ်ငန်းခန္ဓာတွေထဲမှာပါစဉ်းစားရင်ဒီဇိုင်းကိုစဉ်းစားရင်ဒီအမြင်ရှိဖို့လိုတယ်ငကိုကလည်းစဉ်းစားတဲ့သူကဒီအမြင်မရှိခင်ကျွန်တော်တို့အခုသွားတာပဲခံရတာပဲအဲ့လိုအခြေအနေမျိုးဖြစ်တာအမျိုးသမီးတွေအတွက်ဘယ်သူစဉ်းစားနိုင်ငံကြီးကတည်းကစဉ်းစားလိုက်အမျိုးသမီးအတွက်အလောက်ကင်ခွင်လန်းဖန်တီးရမယ်ဆိုရင်ဘယ်သူပါစဉ်းစားလဲအထည်ချုပ်ပဲပြင်းပြင်းအထည်ချုပ်ပဲစဉ်းစားအဲ့ဒီ mindset အဲ့ဒီအမြင်ကိုကျွန်တော်တို့ပြောင်းထုတ်ရမယ်အဲ့တော့ကျွန်တော်တို့ပြောချင်တာကအမျိုးသမီးတွေကိုတတိရှိလာဖို့အတွက်ကိုအသိပညာဘဟုတုတ္တပေးရမယ်မဖြစ်မနေပေးရမယ်ပြီးရင် skill ကျွမ်းကျင်မှုကိုသူတို့ကိုပို့လုပ်ပေးရမယ်အတွေ့အကြုံပုံများအောင်ကျွန်တော်တို့ဒီနိုင်ငံတော်ကလုပ်ပေးရမယ်ဒါကတခုဒါမဲ့လက်တော်ကျွန်တော်တို့ဖြည့်ရှင်းရမယ့်ကိစ္စကတော့ဘာလဲဆိုရင်အခုချိန်မှာအမျိုးသမီးအလုပ်သမားတွေဒုက္ခရောက်နေတယ်။ဒါကြောင့်လူမှုကော်ရိုက်ဆောက်ရှောက်ရေးအနေထားနေပြီးတော့အခုအတော့သူတို့စင်ရတွေမနှက်သွားအောင်အမျိုးသမီးတွေပြန်ဆက်ထုတ်ပေးရတာတခုရှိပါတယ်။ဒါရေတို့အတွက်ပါ။เนาะကျွန်တော်တို့ကနောက်ထပ်အလုပ်ကံခွင်လောက်အခုအထည်ချုပ်လုပ်ငန်းခန္ဓာเนาะထိခိုက်သွားလို့ပြန်စဉ်းစားမယ်ဆိုရင်အမျိုးသမီးတွေအတွက်ကိုပို့ပြီးတော့ဝင်ဝေကောင်းတဲ့လုပ်ငန်းခန္ဓာတွေကိုစဉ်းစားစေခြင်းနဲ့ပြီးတဲ့အခါသူတို့လုပ်ငန်းကျွမ်းကျင်မှုကိုလည်းပြောမယ်ဆိုလို့ရှိရင်ပို့ပြီးတော့ဝင်ဝေကောင်းတဲ့လုပ်ငန်းကျွမ်းကျင်မှုကိုသူတို့ကိုပေးပေးဖို့လိုတယ်ဥမာကျမတို့အခုကြည့်ကြအောင်ပြန်စဉ်းစားကြည့်မယ်ဆိုရင်အခုစီးပွားရေးလုပ်ငန်းကဏ္ဍတော်တော်များထိခိုက်နေတဲ့မှာလုံးဝကျမတို့ကကိုဗစ်ကာလအထိကိုရှင်းတန်းနိုင်တာဆောက်ကုန်မယ်။ဘာလို့ဆိုလူတွေကစားမစားလို့မရဘူး။နော်မစားလို့မရဘူး။အဲ့တော့မြန်မာနိုင်ငံကတကယ့်ဈေးကွက်ကြီးထဲမှာရှိတယ်။ကျမတို့တရုတ်နဲ့အင်ဒီယာတကယ့်ကိုလူကြီးနော်ကမ္ဘာမှာလူကြီးအကြီးဆုံးနိုင်ငံဈေးကွက်ကြီးလည်းရှိနေတယ်။စားဖို့တောက်ဖို့ဝယ်မဲ့နိုင်ငံရှိတယ်။ဆိုရင်ကျမတို့က industry တစ်ခုပြောင်းပြီးတော့ဝင်ဝေပို့ရအောင်စဉ်းစားဖို့သင့်တယ်ပေါ့နော်။မျိုးသမီးတွေအတွက်ပို့ပြီးတော့ကောင်းအောင်ဆိုတော့အဲ့ဒါကိုကျမတို့အကြံပြုခြင်းတယ်ဒါကတော့ရေရှည်အတွက်ပါဒါပေမဲ့လောလောဆယ်ရေတို့အတွက်ကတော့အမျိုးသမီးတွေဒီအဲကျမတို့မမျှော်လင့်တဲ့လုပ်ငန်းခန္ဓာတွေတဲ့မရောက်တော့အောင်เนาะသူတို့ဘဝတွေမရင်းရင်တော့အောင်လူမှုကော်ရယ်ဆောက်ရှောက်မှုကတော့အစောတည်းလိုနေတယ်ဒါကိုတော့ကျမတို့နိုင်ငံမှာရှိတဲ့အစိုးရအလုပ်ရှင်အလုပ်သမားလုပ်ရမယ်ဒါပေမဲ့ဒီကာလပြီးလို့ကြော်သွားရင်လည်းအခုစဉ်းစားဖို့အသင့်ပြီကျမတို့နိုင်ငံမှာအထည်ချုပ်လုပ်ငန်းခန္ဓာတွေလုပ်လို့မရတော့ဘူးမျိုးသမီးတွေဝင်ဝေပိုကောင်းတဲ့ခန္ဓာကိုဖော်ထုတ်ပေးဖို့လိုတယ်ပေါ့เนาะလုံသားစုကထဲမှာဆိုတော့တင်ပြခြင်းပါโอเคပါမအခုလိုပြပြဆိုဆိုဆွေးနွေးတာကျေးဇူးတင်ပါတယ်မပြူလဲဟန်ကိုကျွန်တော်ဆက်ပြီးမေးချင်ပါတယ်ဗောနော်ဂျန်နာရှူတောင်းကိုဘယ်လိုထည့်သွင်းစဉ်းစားတင်တယ်လဲအဲဘယ်လိုပုံစံနဲ့ကြည့်ရဲဆိုရင်ဒါဂျန်နာရှူတောင်းထည့်သွင်းစဉ်းစားတယ်ဖြစ်တယ်လဲဆိုတာနဲ့ပတ်သက်ပြီးအကြံပြုချက်တွေနဲ့တခြားဖြည့်ဆွက်ဆွေးနွေးရလေးလည်းပြောပြပါအောင်ပါဟုတ်ကဲ့ဟုတ်ကဲ့ဟိုကဂျန်ဒရှူတုံးရကြည့်မယ်ဆိုရင်ခုနကတော့ဟိုမတ်ဖြူဆန္ဒပြောသွားတာဒီကုံထုံးမှုဖြစ်စဉ်ပေါ့နော်ကျမတို့ကဒီကုံထုံးမှုဖြစ်စဉ်ကျမတို့ရှိရတာဝင်ငွေရှာဖွေဖို့အတွက်ကျမတို့ရောင်းလို့ရတဲ့ကျမတို့တွေဒီအမြတ်ငွေရတဲ့ဟိုကုံထုံးမှုဖြစ်စဉ်ပေါ့နော်အဲ့ကုံထုံးမှုဖြစ်စဉ်ကိုလဲပတ်ဖို့အတွက်ကိုကျမတို့က social reproduction လို့ခေါ်တယ်နောက်တစ်နေ့မှာကျမတို့အလုပ်ပြန်သွားဖို့အတွက်နော်အင်အားအပြည့်နဲ့ကျမကြီးကောင်းမှုအတွက်အဲ့ဒါကိုပြန်ပြီးတော့မှဟိုစောင့်ရှောက်ပေးရတဲ့ social reproduction လို့ခေါ်တဲ့ဒီလူဒီဟိုပေါ့နော်လူမှုရေးအခန်းကဏ္ဍကိုအမျိုးသမီးတွေကအဓိကထမ်းဆောင်နေရတယ်ပေါ့နော်အဲ့တော့တကယ်တမ်းကျတော့ကျမတို့ကဒီအလုပ်ရှင်တွေရသွားတဲ့ဟိုလှုပ်အားပေါ့နော်အမျိုးသမီးတွေရှိရရသွားတဲ့လှုပ်အားဒီကုံထုံးလုပ်မှုဖြစ်စဉ်ကဟို production ကိုထုတ်လုပ်တဲ့လှုပ်အားတွေမလှုပ်ခတယ်မဟုတ်ဘူးဒီမျိုးသမီးတွေကုံထုံးလုပ်မှုဖြစ်စဉ်မှာပါဝင်နိုင်ဖို့အတွက်အိမ်မှာသူတို့ထမ်းဆောင်ရတယ်ဒီသမီးရင်းချက်တာတို့ခလေးထိန်တာတို့မိသားစုပြုစုဆောင်ရှောက်တာတို့ဆိုတော့လောက်ခတွေပါပါတယ်ပေါ့နော်ဒါကိုလည်းကျွန်တော်တို့ကစဉ်းစားဖို့တင့်တယ်ပေါ့နော်အခုကျွန်တော်တို့တွေက globalization ဒီစီးပွားရေးကြီးပုံမှာမှီခိုနေရတဲ့ဟိုကိစ္စမျိုးကကျွန်တော်တို့လိုမျိုးနိုင်ငံပေါ့ခုနကမတ်ဖြိုးဆန္ဒပြောသွားတဲ့အချိန်မှလည်းပါကျွန်တော်တို့လိုနိုင်ငံတို့ကရေရှည်အတွက်ကိုဒါတင့်တော်ပါမလားဒါရေရှည်မှာဒီလိုမျိုးဆက်သွားဖို့အဆင်ပြေပါမလားလို့ကျွန်တော်တို့တွေကစဉ်းစားဖို့အချိန်ရောက်ပြီလို့ထင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အမျိုးသမီးတွေကခုနကပြောသလိုမျိုးပဲကမ္ဘာမှာတစ်ခုခုစီးပွားရေးထိခိုက်မှုနင်းနာမှုဖြစ်တိုင်းမှာမြန်မာနိုင်ငံလိုမျိုးနိုင်ငံငယ်ကအမျိုးသမီးတွေလည်းလာပြီးတော့မှထိခိုက်နေတာဟုတ်ပြီဖြစ်နေတာပေါ့နော်အရာရာတိုင်းကကျွန်တော်တို့တွေကဆက်ဆက်နေတဲ့သဘောရှိတာဟိုဒီမျိုးသမီးရဲ့စိတ်ယုံထဲကိုရောက်ရတယ်ဆိုတာကလည်းကျွန်တော်တို့ကလေယာဉ်လုပ်ငန်းကျွင်အခန်းကဏ္ဍပြိုကျနေလို့
ဖြစ်တယ်ပေါ့နော်တစ်ဖက်မှာသူတို့တွေလဲတွေမြေတွေအသိခံရတယ်စိုက်လို့ပြိုးလို့မရဘူးစိုက်ပြိုးရေးဈေးကွက်ဈေးကွက်မှာအဆင်မပြေဘူးရောင်းချလို့မရတဲ့အခါမှာအမျိုးသမီးတွေကဟိုဒီကျေးလက်ကအမျိုးသမီးတွေကအုံနဲ့ကျင်းတဲ့ဒီမြို့ပြကအထက်ချုပ်လုပ်ငန်းတွေစီကိုရောက်လာရတယ်ပေါ့နော်ပြီးတော့ကျမတို့တွေကတဘာဝပတ်ဝန်းကျင်ကိစ္စတွေဟိုထည့်ပြီးတော့မှစဉ်းစားဖို့အချိန်ရောက်ပြီဘာကြောင့်လဲဆိုတော့ဒီအိမ်မှာ4800နဲ့ရုံးကန်နေရတဲ့အမျိုးသမီးတစ်ယောက်ရဲ့ဘဝနဲ့ခုနကတဘာဝပတ်ဝန်းကျင်ယိုရင်းပျက်စီးမှုတွေလဲရမြေခန်းကန်တာတွေကဆက်ဆက်မှုဓာတ်ရိုက်ကိုဆက်ဆက်မှုရှိရဲ့ရှင်အဲ့တော့ဟို policy တစ်ခုချမှတ်ရင်ပဲဖြစ်ဖြစ်ဥပဒေတစ်ခုချမှတ်ရင်ပဲဖြစ်ဖြစ်ဒီလိုမျိုးစက်ရုံအလုံးရုံတွေကိုရင်းနှီးမြှုပ်နှံမှုခေါ်တာပဲဖြစ်ဖြစ်မှာကျမတို့တွေကရေရှည်အတွက်ကိုကျမတို့တွေစဉ်းစားရမယ်ပေါ့နော်ခုနကကျမတို့တွေနိုင်ငံဒီစိုက်လို့ပြောလို့ကောင်းတဲ့မြေတွေအများကြီးရှိပါသေးတယ်ခုအထည်ချုပ်လုပ်ငန်းတစ်ခုတည်းမဟုတ်ပါဘူးကျမတို့တွေကစက်ရုံတွေဖွင့်မှာပဲနိုင်ငံရဲ့စီးပွားရေးကတိုးတက်လာမယ်ဆိုတဲ့အယူအဆမျိုးပေါ့နော်ဒါကိုပြန်စဉ်းစားတဲ့ဟိုအချိန်ရောက်ပြီလို့ကျမတို့မြင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီနေ့ခင်မှာအမျိုးသမီးတွေကစီးပွားရေးအခြေအနေရရှေ့တန်းထွက်ပြီးအလုပ်လုပ်လာရတယ်။တစ်ဖက်မှာလည်းခုန Social Reproduction လို့ခေါ်တဲ့ဟိုကုံထုတ်လုပ်မှုဖြစ်စဉ်ကြီးလဲပတ်ဖို့အတွက်ကိုဒါသူတို့ရဲ့ဘဝတွေကိုပေးနေရတယ်ပေါ့နော်။ဒါတွေကကျမတို့တွေဆက်ဖြစ်ဆက်ပြီးတော့မှမဖြစ်တင်တော့တဲ့အခြေအနေလို့ကျမမြင်တယ်ပေါ့နော်အဲ့တော့ policy တစ်ခုဥပဒေတစ်ခုချမှတ်မယ်ဆိုလို့ရှိရင်ဟိုကျမတို့အပေါ်ကနေချမှတ်လိုက်တာချက်ပေါ့နော်ဒီအမျိုးသမီးတွေရဲ့ဘဝထဲကိုထဲထဲဝင်ဝင်နဲ့လေ့လာပြီးတော့မှသူတို့ရဲ့အိမ်နွေးမှုလုပ်ငန်းတွေသူတို့ဘာတွေပါတာဝန်ယူနေရလဲဆိုတာကနေစပြီးတော့မှကျမတို့တွေကစဉ်းစားဖို့လေ့လာဖို့ကျမတို့တွေ research တွေအများကြီးလိုပါတယ်ဒီအမျိုးသမီးတွေရဲ့အတန်တွေအများကြီးလိုပါတယ်ပေါ့နော်နောက်တစ်ခုကအမျိုးသမီးတွေအတွက်ကိုကျမတို့က scale by နေမြင့်နေတင်တန်းတွေတင်တန်းတွေဖွင့်မယ်ဆိုရင်တော့မှဒီအမျိုးသမီးတွေကခုနကsocial reproduction လို့မျိုးအိမ်မှာပြုစုစောင့်ရှောက်ချက်ရပြုတ်ရတဲ့အလုပ်ကိုပါတာဝန်ယူနေရတယ်ဆိုရင်ဒီ scale by ကိုမြင့်တင်တဲ့နေရာတွေမှာလည်းအမျိုးသမီးကပါဝင်နိုင်မှာမဟုတ်ဘူးပေါ့နော်ကျမဟိုဒီတမကတစ်ခုသွားတဲ့အခါမှာစိတ်ထိခိုက်စရာတစ်ခုကြားရတယ်ပေါ့လုပ်ငန်းခွင်မှာအပြိုတွေပဲရှိရမှာမဟုတ်ဘူးမိခင်တွေရှိရပေါ့နော်မိခင်တယောက်ကသူက노တိုက်ရွယ်ကလေးရှိတယ်အဲ့ဒီကလေးကိုသူဒီတနေရာရမှာပေါ့နော်စောင့်ရှောက်မဲ့သူအိမ်မှာမရှိဘူးဆိုရင်နေကလေးရင်းဌာနပေါ့နေကလေးရင်းဌာနလည်းကောင်းကောင်းမွန်မွန်မဟုတ်ဘူးဒါကလေးကိုခေါ်ထားပေးတယ်ဆိုရဲအဆင့်လောက်ပဲရှိရပေါ့နော်ထားခဲ့ရတယ်အဲ့ဒီအချိန်မှာသူကသူ့ရဲ့မိခင်노ရေတိုက်ကြွေးရမယ့်အချိန်ရောက်လာတဲ့အခါမှာ노ရေတင်းလာတယ်ပေါ့နော်အဲ့ဒီအခါမှာသူ노ရေညှစ်ထုတ်ရတယ်အဲ့ဒီအခါမှာအဲ့မျိုးသမီးညက်ရေကြတယ်အရန်စိတ်ချိတ်ကြိုက်တယ်ပေါ့နော်တကယ်လို့ဒါဒီအရင်ဟိုဒီလုပ်ငန်းရှင်တွေအနေနဲ့အမျိုးသမီးတွေရဲ့လှုပ်အားတွေနော်အစိုးရအနေနဲ့အမျိုးသမီးတွေရဲ့လှုပ်အားတွေကိုထောက်ယူတဲ့နေရာမှာဒီလိုမျိုးမိခင်တွေအတွက်ပါထဲသွင်းပြီးစဉ်းစားထားတာမရှိဘူးဆိုတာဒါအရန်ထင်ရှားရတယ်ပေါ့နော်ဒါတွေကိုလည်းကျမတို့တွေကဘယ်လိုမျိုးဟိုပြန်ပြီးတော့မှကုစားပေးနိုင်မလဲဆိုတာကျမတို့ပြန်ပြီးစဉ်းစားဖို့တင်တယ်ခုနကလေယာအခန်းကဏ္ဍတဘာဝပတ်ဝန်းကျင်ယိုရင်းမှုအခန်းကဏ္ဍအနေနဲ့ဒီမျိုးသမီးတွေရဲ့ vulnerability ပေါ့နော်ထိခိုက်နေတာလွယ်တယ်ဆိုတဲ့ကိစ္စတွေကအလုံးဝ circle တစ်ခုလိုမျိုးဒီ set wine တစ်ခုလိုမျိုးတန်နေရာတစ်ခုလိုမျိုးဆက်ဆက်နေတဲ့အတွက်ကြောင့်မို့ဒါတွေကိုအမြန်ဆုံးထည့်သွင်းစဉ်းစားပေးပါအစတွေကထည့်သွင်းဟိုတောင်းဆိုတာတော့မဟုတ်ဘူးเนาะထည့်သွင်းစဉ်းစားကိုစဉ်းစားမယ်အချိန်ရောက်နေပြီအမျိုးသမီးတွေရဲ့လှုပ်အားကိုလိုချင်နေဆိုရင်ဒီကိစ္စတွေကိုဖြေရှင်းပေးဖို့စဉ်းစားဖို့အချိန်လည်းရောက်နေပြီเนาะအခုတော့မှတော်တော်နောက်ကျနေပါပြီလို့ဟုတ်ကဲ့ပါအခုလိုမျိုးကျွန်တော်တို့အမျိုးသမီးလှုပ်သမားတွေရဲ့အခက်အခဲတွေကိုတွေ့ကြရမယ်လို့ညွှန်လဲပါတယ်ခင်ဗျာဒါကြောင့်မို့လို့ဒီလိုအခြေအနေမျိုးမှာဂျန်နာရှုအောင်ကိုဘယ်လိုမျိုးထည့်သွင်းစဉ်းစားရမလဲဆိုတာကိုလည်းဆွေးနွေးတင်ဆက်သွားဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်ကိစ္စရဲ့အတိုင်းမှာဂျန်ဒါဆိုတဲ့ကိစ္စရဲ့ကိုကျွန်တော်ထည့်သွင်းစဉ်းစားပြီးဖို့ဖြစ်တဲ့အခါကျရင်ကျွန်တော်ရဲ့ဆွေးနွေးကလေးဒီမှာရည်နာလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ